ဂျာမနီနိုင်ငံဘာလင်မြို့မှာနှစ်စဉ်ဒီတိုင်းကျင်းပပြုလုပ်နေတဲ့ Falling Wall Left Final in Bali ပြိုင်ပွဲမှာမြန်မာနိုင်ငံကိုစားပြုအနေနဲ့ဝင်ရောက်ရှင်ပြိုင်နိုင်မှုလူငယ်စုဦးတီထွင်နိုင်စွမ်းရှိသူတွေကထူးချွန်ဆုံးလူငယ်တအုပ်ကိုရွေးချယ်ဆေးလွှတ်သွားမှာဖြစ်ပါတယ်ဩဂုတ်လ26ရက်နေ့ကရန်ကုန်မြို့ရန်ကုန် Gallery မှာ Falling Wall Lab မြန်မာ2070ပြိုင်ပွဲကိုကျင်းပပြုလုပ်တဲ့ပွဲမှာစီမံကိန်းဆိုင်ရာမန်နေဂျာဦးမင်းမောင်မောင်မျိုးကပြောပါတယ်။ဒီစုံဦးတည်ထွင်စိတ်ဓာတ်ကြီးနောက်ပြီးတော့နေပေအသေးသေးအတွက်ပေါ့နော်။နေပေဘောင်းဆောင်ကနေပြီးတော့လူငယ်တွေရဲ့ကျူသာအထုံးမှုနဲ့တည်ထွင်စံသင်မှုစိတ်ကူးစိတ်တန်တွေကိုမျှော်ပြပေးဖို့ပွဲပါတယ်အဲ့ဒီပြိုင်ပွဲမှာတော့နေပဲတီးတီးကလူငယ်တွေရဲ့တွေးခေါ်ကြံစမှုတွေနဲ့စုံဦးတီထွင်မှုစွမ်းရည်တွေကိုပြသခဲ့တာလည်းဖြစ်ပါတယ်။အဲ့လိုပြသရမှာလဲစိုက်ပျိုးရေးကဏ္ဍလူမှုရေးကဏ္ဍတွေမှာသာမကကျောင်းပညာရေးစတဲ့ကဏ္ဍတွေကိုပါတွေးခေါ်နိုင်မှုစွမ်းရည်တွေကနေတစ်ဆင့်လက်တွေ့အကောင့်ထဲပေါ်ဆောင်ရွက်နိုင်မှုရည်ရွယ်ခဲ့တာလည်းဖြစ်ပါတယ်။ကဲတော်တော်များများတော့ကျွန်တော်ဒီဆိုတော့ mobile application လုပ်မယ်ဆိုတဲ့ idea ကိုပဲသူတို့ကြံကြရပါတော့ဒါပေမဲ့ free ကတော့မတူကြဘူးကျွန်တော်ဆိုရင်ဒီ private လုပ်ငန်းတွေအတွက် mobile application တချို့ရဆိုရင်ဒါလည်းသမားတွေအတွက်ပေါ့တချို့ရကြတော့လည်းဟိုပညာရေးအတွက်ပေါ့နော်တော်တော်များ technology နဲ့ပြိုင်တဲ့လူကတော့နည်းပါတယောက်နှစ်ယောက်သုံးယောက်တော့ရှိတယ်ပေါ့ဒီပြိုင်ပွဲကိုဂျာမနီနိုင်ငံဘာလင်မြို့မှာနိုဝင်ဘာလ10ရက်နေ့နဲ့9ရက်နေ့မှာကျင်းပပြုလုပ်သွားမှာဖြစ်ပြီးနိုင်ငံကပြိုင်ပွဲဝင်နေတဲ့ရှင်ပြိုင်သွားရမှာဖြစ်တယ်လို့ကမ္ဘာထင်ရှားဆုံးသိပ္ပံပညာရှင်တွေရဲ့တွေ့ရှိချက်တွေကိုလေ့လာခွင့်ရမှာလည်းဖြစ်ပါရဲ့ရှင်